ကမ္ဘာပေါ်မှာတူညီမှုရှိသောအမွှာအဖြစ်တတ်မှတ်ခံထားရတဲ့ညမာနှစ်ဦးဟာသူတို့နှစ်ဦးစလုံးရဲ့ချစ်သူဖြစ်နေတဲ့အမျိုးသားနဲ့အတူတချိန်တည်းမှာပဲကိုဝန်ဆောင်ကျင်တယ်လို့ဖွင့်ဟပြောဆိုလာခဲ့တာပဲဖြစ်ပါတယ်။အသက်30လနှစ်အရွယ်အန်နာနဲ့လူစီတို့ဟာဩစတြေးလျနိုင်ငံပတ်မြောက်မှာနေထိုင်သူတွေဖြစ်ပြီးအတူတူစားအတူတူသွားတန်းစီငန်းကိုလည်းတချိန်တည်းမှာပဲအတူတူသုံးဖြူနေသူတွေ
ကိုင်းဆောင်တဲ့ရီရဲ့အတူတကွာပေါင်းဖက်နေထိုင်ခဲ့ကြတာကိုနှစ်အထိရှိနေခဲ့ပြီဖြစ်ပါတယ်။ဗမ်ပရိုင်းနီလို့အမည်ရတဲ့အသက် ဒီလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုနေ့စဉ်သိရှိနေတဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။